ตัตตมานิธรรมดีตนาเตียเตียบัมมาคนเยตโตกงซงตัวบาบีโยกีโดเสร็จเลยพี่เตียอาทุพูยานอกทะต้องเยตาเบจำบาโดเดดาบิเมลิลิเนเนอาทุพูยากาโดเนเยเปจำบาโดเดบาผิดหลุเลยสุรเสเยเหมี่ยวเตนี่มามะเน9นาทีกวยหลอกมาสุยิงวสีเป้นุบเป้จิ้นเซนเดกาถั่วจะยามาหมู่ဖြစ်ပါတယ်အဲ့ဒီအခါကြာရင်တော့ယောဂီတွေလက်ပံပင်ဇရက်ကြသလိုစကားတွေဖောင်းအောင်ပြောကြပါတော့မယ်ကမ္မထံကတော့စကားကြွေတာနဲ့မအပ်စပ်ပါဘူးဒါပေမဲ့လေဇရက်နေ့ဟာအင်မတန်အရေးကြီးတဲ့နေ့ဖြစ်ပါတယ်အင်မတန်နှင်းနေတဲ့ခွဲစိတ်မှုကြီးပြည်ပြည်ဆိုတော့အနာကျက်စီမဲ့လင်းစေးကိုလိုတာမို့ဖြစ်ပါတယ်เซยเนี่ยจ้ะတော့လင်းစည်းသပွဲဖြစ်တဲ့ကမ္မထာနီးစစ်တစ်ခုဖြစ်တဲ့မေတ္တာဘာဝနာကိုကျင့်ကြရမှာဖြစ်ပါတယ်။နောက်ပြီးတော့လေဆယ်ရက်နေ့မှာဒီကမ္မထာနီးကိုယောဂီတို့ရဲ့နေ့စဉ်နေရေးထိုင်ရေးကိစ္စဒီမှာဘယ်လိုလက်တွေ့အသုံးချရမလဲဆိုတာကိုပြောပြပါမယ်။နောက်တစ်ခုကလေယောဂီတို့ဟာကိုယ့်ရဲ့နှုတ်ပိတ်နေကြပြီမိတ်ဆွေယောဂီတွေနဲ့စကားမပြောခဲ့ရမဆွေးနွေးခဲ့ရတော့ဆယ်ရက်နေကြတော့ပြောဆိုဆွေးနွေးနိုင်ကြပါတယ်တရားကိုလေးလေးနက်နက်ကြိုးကြိုးစားစားထိုင်ဖို့ကြံတဲ့နှစ်ရက်အတွင်းမှာတတ်နိုင်သမျှကြိုးစားပြီးအမြင့်နက်နက်ဆွဲနေတဲ့သင်္ခါရတွေအဆွဲတွေကိလေသာတွေကိုပယ်ထုတ်ပြစ်ကြပါကြံတဲ့နှစ်ရက်မှာတရားကျင့်တဲ့အချိန်စရာအတိုင်းသာမကအနာယူချိန်တွေမှာလည်းဆက်လက်ပြီးကျင့်ကြရမှာဖြစ်ပါတယ်ဆက်လက်ကျင့်ရမှာကတော့တရားခန်းထဲမှာမျက်စိမှိတ်ထိုင်ပြီးကျင့်နေရမှာမဟုတ်ပါဘူးအနာယူချိန်တွေမှာခါတိုင်းအတိုင်းပဲယောဂီတို့လှုပ်စရာကင်စရာရှိကြကိုလှုပ်ကြကင်ကြပါခါတိုင်းအတိုင်းပဲစားတော့လမ်းလျှောက်ရေချိုးအဝတ်လျှော်အစရှိတဲ့အလုပ်တွေကိုလုပ်ကြပါဒါပေမဲ့ဒီအလုပ်တွေကိုဝိပဿနာနဲ့လုပ်ရမှာဖြစ်ပါတယ်မျက်စိဖွင့်ပြီးအလုပ်လုပ်နေတုံးမှာပဲလုပ်သမျှကိုသိရှိပြီးသတိရှိနေဖို့ပါပဲဒီအလုပ်တွေဟာသူ့ငကိုအတိုင်းတဘာဝလူရိုးလုံးစင်အတိုင်းလုံးရမှာဖြစ်ပါတယ်ယထာဘူတသူ့သဘောအတိုင်းသူ့တဘာဝအတိုင်းသူ့ဖြစ်နေတဲ့အတိုင်းအဖြစ်ကိုအဖြစ်အတိုင်းအဟုတ်ကိုအဟုတ်တိုင်းလို့ဆိုလိုပါတယ်ဥပမာလမ်းလျှောက်ရင်မှန်မှန်ရိုးရိုးပဲလျှောက်ပါဖြည်းဖြည်းနှီးနှီးလေးလျှောက်ဖို့မလိုပါဘူးဒီကမ္မထာနီးမှာဖြည်းဖြည်းကလေးလမ်းမလျှောက်ရပါဘူးဖြည်းဖြည်းလေးလည်းမစားရပါဘူးရိုးရိုးမှန်မှန်အတိုင်းပဲစားတော့လုပ်ကြင်ပါလုပ်သမျှအပြုတ်အမူတွေမှာတော့တတိပဌာန်နဲ့လုပ်ကြင်ရမှာဖြစ်ပါတယ်အပြုတ်အမူကိုတတိရှိနေုံသာမဟုတ်ပဲလုပ်နေတုန်းအခါမှာခံစားတွေးထိနေရတဲ့ဝေဒနာတွေကိုပါသိရှိနေဖို့ရာဖြစ်ပါတယ်မြတ်စွာဘုရားကကာယေကာယနုပတိဝိဟရတိဝေဒနာတုဝေဒနာနုပတိဝိဟရတိစိတ်တေစိတ်တာနုပတိဝိဟရတိဓမ္မေစုဓမ္မာနုပတိဝိဟရတိလို့ဟောပြောခဲ့ပါတယ်ကိုယ်ပိုင်းရုပ်ပိုင်းမှာဆိုရင်ခန္ဓာကိုယ်ပေါ်မှာပေါ်လာတဲ့ခံစားရမှုဝေဒနာကိုရှုရပါတယ်။နာမ်ပိုင်းစိတ်ပိုင်းမှာဆိုရင်စိတ်ပေါ်မှာပေါ်လာတဲ့ဓမ္မခေါ်တဲ့စိတ်ကူးတွေကိုရှုရပါတယ်။ရုပ်ခန္ဓာရဲ့ရုပ်ခန္ဓာမှာပေါ်လာတဲ့ဝေဒနာရဲ့စိတ်ရဲ့စိတ်မှာပေါ်လာတဲ့ဓမ္မရဲ့ဒီ၄မျိုးဟာတတိပဋ္ဌာန်တရားပါပဲ။နောက်တစ်ခါဟောတော်မူပြန်ပါတယ်
ကာယေကာယာနုပတိဝိဟရတိအာတာပိတံပဇာနောတတိမာအာတာပိဆိုတာကယောဂီတို့ဟာစိတ်အားထက်သန်စွာလုံးလဝရိယစိုက်ထုတ်ပြီးကြိုးစားပန်းစားအာလုံခွန်ဆိုင်ပြုလုပ်ကြရမှာဖြစ်ပါတယ်။တရားအလုတ်ကိုလုတ်ကန်ရမှာအထုအားထုတ်တာဖြစ်ပါတယ်။တပဆိုတာကိုတချို့ကစင်းရဲ့ပင်ပန်းကြီးစွာနဲ့ကြိုးစားလုတ်ကန်ရတဲ့အလုတ်လို့ယူဆကြပါတယ်။ဒီဟာမဟုတ်ပါဘူးစိတ်ကိုအားကျိုးမှန်တဲ့ရှိစေရမယ်လမ်းစမ်းဖြတ်လပ်လေရှိစေရမှာဖြစ်ပါတယ်တံပဇာနောဆိုတာကတော့ယုံဏတရားတို့ဖြစ်ပျက်နေမှုတွေကိုတကယ်ဖြစ်ပျက်နေတဲ့အတိုင်းအမှန်တရားနဲ့အကုန်အစင်သိရှိနေဖို့ဖြစ်ပါတယ်တတိမာတတိရှိနေဖို့ဖြစ်ပါတယ်စင်မှန်တဲ့ပညာနဲ့သိရှိခံစားနေဖို့ဖြစ်ပါတယ်။တတိကတော့ရှိပါရဲ့။တံပစင်မပါသေးရင်တော့ဒီတရားဟာမပြည့်စုံသေးပါဘူး။တတိရှိုံနဲ့နိဗ္ဗာန်ကိုမျက်မှောက်မပြုနိုင်ပါဘူး။ယုံဏတရားအကုန်အစင်ကိုသိဖို့ဆိုရမှာကိုတွေ့လက်တွေ့သိဖို့ဆိုရင်တော့ဘာဝနာမယဉာဏ်အစိနဲ့သိမှသာတွေ့ထိခံစားနိုင်မှာဖြစ်ပါတယ်။ဝိဒနာဒီဟာယုတ်တရားနဲ့သာဆက်သွယ်နေတာမဟုတ်ပါဘူးယုတ်နဲ့ဆက်သွယ်နေတာသက်ဆိုင်နေတာတွေကတော့မှန်ပါတယ်ဒါပေမဲ့ယုတ်တရားတစ်ခုတည်းနဲ့သာသက်ဆိုင်နေတာဆက်သွယ်နေတာမဟုတ်ပါဘူးနံတရားနဲ့လေစိတ်နဲ့လေဆက်သွယ်သက်ဆိုင်နေပါတယ်ယုတ်ခန္ဓာကသူကြည့်သက်သက်နဲ့ဝိဒနာကိုခံစားနိုင်တာမဟုတ်ပါဘူးအသက်မရှိတော့တဲ့ခန္ဓာကိုယ်အသေးကောင်ကြီးမှလည်းယုတ်ကလစီးတွေကဖြစ်ပျက်ဖြစ်ပျက်နေကြတာပါပဲဒါပေမဲ့မခံစားနိုင်တော့ပါဘူးစိတ်ကမှမရှိတော့ဘဲကိုစိတ်ကအသက်ရှိတဲ့ကိုယ်ခန္ဓာအစိတ်ပိုင်းနဲ့တွေ့ထိဆက်သွယ်မိတဲ့အခါကျတော့စိတ်ကကိုယ်ပေါ်မှာပေါ်နေတဲ့ဝေဒနာကိုသိရှိခံစားနိုင်တာဖြစ်ပါတယ်စိတ်အကြောင်းပြောတော့ကစိတ်မှာအပိုင်းကြီး၄ပိုင်းဖြစ်တဲ့နံခန္ဓာ၄ပါးဖြစ်တဲ့ဝိညာဉ်၊စင်ညာ၊ဝေဒနာ၊သင်္ခါရတို့ရှိကြရမှာသိယုံမျှသာသိမှုအမှတ်ရနိုင်မှုတွေ့ထိခံစားရမှုနဲ့တုံ့ပြန်မှုတို့ဖြစ်ကြပါတယ်ခန္ဓာကိုယ်ဘောကဝေဒနာဒီဟာစိတ်ရဲ့ထိခိုက်မှုတွေဖြစ်တဲ့ဒုတိယပိုင်းနဲ့ခံစားကြရခြင်းဖြစ်ပါတယ်ကိုယ်ဘောမှာပေါ်နေတဲ့ဝေဒနာကိုစိတ်ကသိပြီးခံစားရတာဖြစ်ပါတယ်ဒါကြောင့်ကိုယ်ခန္ဓာနဲ့စိတ်ခန္ဓာနှမျိုးကိုပေါင်းစပ်ထားရတဲ့ယုံဏတရားဆိုတာဖြစ်လာပါတယ်ယုံနဲ့နှံနှမျိုးစလုံးကြ བྱ ိုင်နဲ့ဖြစ်ပျက်နေတာဟာဝေဒနာတွေကိုရှုနေကြတဲ့အခါမှာသူတို့ဟာဖြစ်လိုက်ပြက်သွားလိုက်ဖြစ်လာလိုက်ကြပြက်သွားလိုက်ကြနဲ့မမြဲကြပါလားအနိစ္စတွေပါလားလို့အုံနောက်အသိဉာဏ်နဲ့သာလျှင်မဟုတ်တော့ဘဲအနိစ္စတရားကိုတုတ္တမယစင်တမယညာတို့နဲ့ယုံကြည်ကိုးကွယ်စိတ်ကပ်နေတဲ့အစင်မှသာမဟုတ်တော့ဘဲဘာဝနာမယအသိဉာဏ်ပညာအစင်နဲ့ကိုတွေ့ခံစားရတဲ့အနိစ္စတရားဖြစ်လာပါတယ်ဝေဒနာတွေဟာအနိစ္စအနိစ္စအနိစ္စပါပဲငါလဲမဟုတ်ငါဟာလဲမဟုတ်ပါငါလဲအဆိုးမရပါဘူးငါလှုပ်ချင်သလိုလဲမဖြစ်ပါဘူးဒီဝေဒနာဟိုဝေဒနာဒီကိုငါဖန်ဆင်းလို့လည်းမရပါဘူးအနတ္တအနတ္တအနတ္တလို့ကိုတွေ့သိလာပါတယ်ဒီတော့ခန္ဓာကိုယ်ရဲ့ဝေဒနာဒီကိုရှုနေရင်အနိစ္စဒုက္ခအနတ္တတွေကိုဘာဝနာမယဉာဏ်ပညာနဲ့သိလာပါတယ်ဒီဝေဒနာဒီဟာဒုက္ခတွေပဲတရားစီရမကောင်းတဲ့ကြမ်းတမ်းတဲ့ဒုက္ခဝေဒနာဆိုရင်တော့ဒုက္ခဆိုတာကထင်ရှားပါတယ်။တရားစီရကောင်းတဲ့သိမ်မွေ့တဲ့ဒုက္ခဝေဒနာက
ဒီအနိစ္စဒုက္ခအနတ္တတွေကိုဘာဝနာမရညာနဲ့လက်တွေ့ခံစားနိုင်တာဟာဝေဒနာကိုရှုနေတုံးအခါမှာသာဖြစ်ပါတယ်ဝေဒနာတွေကိုတကယ်လက်တွေ့မခံစားနိုင်ဘူးမရှုနိုင်ဘူးဆိုရင်တော့အနိစ္စဒုက္ခအနတ္တတွေကိုသူတမယစင်တမယညာနုနဲ့သိနေခြင်းမျှတာဖြစ်ပါတယ်ဒါဟာဘုံနောက်အစီညာကိုတန်ရှင်းစင်ကြယ်စီတာကတော့မှန်ပါတယ်ဒါပေမဲ့စိတ်ရဲ့အနေရှိုင်းဆုံးအပိုင်းကိုတော့မထိနိုင်သေးပါဘူး ဒီမှာရှိနေတဲ့ကံကြွေးကံဟောင်းတွေအနုစရာကိလေသာတွေဟာပွားတဲ့ပွားများတဲ့များရန်သာရှိပါတော့တယ်စိတ်ရဲ့အပေါ်ရံပိုင်းကိုတန်ရှင်းရေးလုတာကတော့ခဏတော့ကောင်းပါတယ်ဒါပေမဲ့အတွင်းကမစင်ကြယ်သေးတော့ထက်ခါထက်ခါပြန်ပြန်ပြီးအညစ်အကြေးတွေကပေါ်ပေါ်လာကြပြန်ပါတယ် ဒါကြောင့်စိတ်ရဲ့အပေါ်ယံပိုင်းကိုသာတန်ရှင်းရေးလုပ်နေတာဟာတကယ်တော့သိအတိပဲမရှိပါဘူးတကယ်အကျိုးကျေးဇူးကိုကောင်းကောင်းခံစားရအောင်ဆိုရင်တော့တရားကိုမှန်ကန်တိကျစွာကျင့်ဖို့ရာလိုပါတယ်အာတာပီတံပဇာနောတတိမာနဲ့ကျင့်ဖို့ရာလိုပါတယ်ဝေဒနာကိုရှုတဲ့အခါဝေဒနာရဲ့ဖြစ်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  မငဲတဲ့အနိစ္စတရားကိုမဟုတ်တဲ့အနတ္တတရားဆင်းရဲတွေပဲလို့သိရတဲ့ဒုက္ခတရားတွေကိုဘာဝနာမရညာနဲ့ထိသိပြီးနားလည်သွားပြီဆိုရင်စိတ်ရဲ့အနေရှိုင်းဆုံးအပိုင်းကကံဟောင်းကံကြွေးတွေကိလေသာတွေကိုဖယ်ရှားတုတ်တင်စပြုလာပြီးတန်ရှင်းရေးစလာပြီဖြစ်ပါတယ်ဒီတရားဟာ ဂေါတမမြတ်စွာဘုရားတပါးတည်းကကျင့်သုံးပြီးညွှန်ကြားပြသခဲ့တာမဟုတ်ပါဘူးအဆူဆူကုန်သောရှေးဖျားတိုင်းအားလုံးကလည်းဒီတရားကိုပဲကျင့်သုံးပြီးညွှန်ကြားပြသခဲ့တာဖြစ်ပါတယ်ဝေဒနာနဲ့ပတ်သက်လို့လေဥပမာတချို့ကိုပြသခဲ့ပါတယ်ဝေဒနာဟာကောင်းကင်ပြင်မှာဖြစ်ပေါ်လာတဲ့လေအမျိုးမျိုးနဲ့တူပါတယ် တောင်လေမြောက်လေလေကောင်းလေသလေဘုတ်လေဆိုပြင်းထန်တဲ့လေညင်သာတဲ့လေအစရှိတဲ့လေတွေအမျိုးမျိုးတို့ဟာဖြစ်ပေါ်လာကြပြီးပျောက်ွယ်သွားကြပါတယ်ဘယ်လိုလေမျိုးမှအမြဲမတည်ပါဘူးဒီလိုပါပဲဝေဒနာတွေကလည်းခန္ဓာကိုယ်ထဲမှာဖြစ်ပေါ်လာကြပြီးပျောက်ွယ်ပျောက်ွယ်သွားကြပါတယ်နောက်ဥပမာတစ်ခုကတော့ တာလာရန်ဇယက်နဲ့တူပါတယ်နေရာဌာနအမျိုးမျိုးကဇယက်ရှိမြင်တာကဇယက်အမျိုးမျိုးဘာသာအမျိုးမျိုးလူတွေဟာဒီဇယက်မှာလာပြီးတဲခုပို့ရာရောက်လာကြသလိုပါပဲဒီရောက်လာတဲ့လူတွေဟာဧည့်သည်တွေပါပဲခဏတဲခုပြီးတော့သူတို့သွားလို့ရကိုသွားကြတာပါပဲဒီဇယက်မှာအမြဲနေဖို့လာကြတာမဟုတ်ပါဘူး ခဏနေပြီးအပန်းဖြစ်ပြီးရင်သူတို့ထွက်ခွာသွားကြတာပါပဲဒီလိုပဲခန္ဓာကိုယ်ထဲမှာလည်းဝေဒနာတွေကလည်းပေါ်ပေါ်လာကြပြီးပျောက်ပျောက်သွားတာကြီးပါပဲအမြဲမနေကြပါဘူးပျောက်ွယ်မသွားပဲမနေကြပါဘူးဝေဒနာဟာစိတ်ရဲ့အပိုင်းကြီးတစ်ပိုင်းဖြစ်ပေမဲ့ခန္ဓာကိုယ်ပေါ်မှာခံစားထိတွေ့မှုဖြစ်ပါတယ်ဒါဟာ ကာယနုပသနာနဲ့ဝေဒနာနုပသနာရှုခြင်းဖြစ်ပါတယ်စိတ်တာနုပသနာရှုတာကတော့စိတ်ထဲမှာပေါ်လာတဲ့ဟာတွေကိုရှုရမှာဖြစ်ပါတယ်စိတ်ထဲမှာဖြစ်ပေါ်လာတဲ့စိတ်ကူးတွေအကျံအစီအတွေးတော်တွေကိုဓမ္မလို့ခေါ်ပါတယ်ဒါကြောင့်ဓမ္မနုပသနာရှုတယ်လို့လည်းခေါ်ပါတယ် စိတ်ကူးတွေအတွေးတွေနဲ့မျောနေဖို့ရမဟုတ်ပါဘူးယောဂီတို့ရဲ့စိတ်ဟာဘယ်လိုစိတ်မျိုးဖြစ်နေတယ်ဆိုတာကိုသိယုံလောက်ပါပဲဥပမာငါစိတ်အခုဖြစ်နေတာဟာဒေါသစိတ်ပဲလောဘစိတ်ပဲတဏှာစိတ်ပဲ
ငါရဲ့စိတ်ဟာငြိမ်သက်နေတယ်လျှောက်ရှားနေတယ်လို့သိယုံမျှတာသိရန်ဖြစ်ပါတယ်ဒေါသဖြစ်ရတဲ့အကြောင်းတွေလောဘဖြစ်ရတဲ့ကိစ္စတွေတဏှာဖြစ်စေတဲ့အပြုအမူတွေပုပ်ကိုယ်တွေကိုရှောက်တွေးတော့နေဖို့ရမဟုတ်ပါဘူးစိတ်ဓာတ်နုပါဒနာဆိုရင်ဓမ္မနုပါဒနာကလည်းပါပြီးပြီဖြစ်နေပါတယ်သဗ္ဗေဓမ္မ เวทนาตโมตระนาสิทธิ์แท้มาปอลาตะเหมะฤาบาเป้ผิดๆโทสะผิดๆตัณหาผิดๆเบลุสิทธิ์မျိုးเบ้ผิดๆปอลาตะเหมะฤาขันธากูบอมาเวทนาอภิเนปอลาจะบาดิเวทนาอภิเนโยคีกะขันษายะบาดิถ้าจ้องยุ่เนนั้นคว้ลุไม่ยะบากูโกเนสิทธิ์กูคว้ลุไม่ยะบากูสิทธานุปัตตนา ဓမ္မနုပါဒနာကိုရှုနေတဲ့ဆိုရင်လေဝေဒနာကိုပဲအရေးပေးရမှာဖြစ်ပါတယ်ဝေဒနာကိုသိရှိခံစားပြီးရှုမှသာယုံနာတရားကိုလုံးဝအကုန်အစင်သိနားလည်မှာဖြစ်ပါတယ်ဝေဒနာကိုရှုရမှာလေတံပစင်နဲ့ရှုဖို့အရေးကြီးပါတယ်တံပစင်ပါမှနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှာဖြစ်ပါတယ် လုံးလာဝရိယအပြည့်နဲ့ကြိုးစားပန်းစားအားထုတ်နေတဲ့ယောဂီဟာတံပစင်ကိုလည်းတခဏလေးတောင်မှလက်မလွတ်ဘဲဝေဒနာကိုရှုတဲ့အခါမှာအနိစ္စကိုကောင်းကောင်းနားလည်ပြီးဥပ္ပခာနဲ့ရှုနေဖို့ရာဖြစ်ပါတယ်အခုယောဂီတို့နားတဲ့အချိန်မှာရှုခိုင်းတာကလည်းဒီနေ့အတိုင်းရှုကြရမှာဖြစ်ပါတယ်ဘာလို့နေနေထိုင်ထိုင်သွားသွားစားစားတောက်တောက် ရချိုးရင်အဝိရှောရင်တတိနဲ့တာမကတံပစင်နဲ့လဲရှုနေဖို့ရာဖြစ်ပါတယ်ဒီလိုရှုနေမယ်ဆိုရင်လက်တွေ့တွေ့ပြီးဘဝနာမယညာနဲ့အနိစ္စကိုလုံးဝသိနာလေတဲ့သူဟာတကယ့်ပညာရှိပဏ္ဍိတဖြစ်လာပါလိမ့်မယ်ပဇာနာတိဆိုတာကတော့တရားတစ်ခု အရာဝတ္ထုတစ်ခုကိုအစမှအဆုံးအားလုံးကုန်စင်စေတာဖြစ်ပါတယ်ဝေဒနာကိုရှုတဲ့အခါမှာသူတို့ဖြစ်ပေါ်လာပုံပျောက်ွယ်သွားပုံကိုရှုပြီးတော့မမြဲတဲ့ဝေဒနာတွေကိုတတ်မှတ်နေတာမလိုမုန်းတိဖြစ်နေတာတွေဟာတုံ့ပြန်မှုတွေပဲဒုက္ခများစေတာပဲဒါတွေကိုငါတုံ့ပြန်မှုမလုပ်ဘဲသူ့သဘောသူ့ဆောင်စီပြီးဥပ္ပခာစိတ်ပွားနေမယ်ဆိုရင်ငါရဲ့စင်ရဲ့ဒုက္ခတွေဟာတပြေးပြေးနည်းနည်းလာပြီးတော့
gi ha neiban ye patama sin phit de sakhan go yauk shi la bi naw set set bi to to shu twa yin yon nan tia twi go jaw lon twa de sakhan go yauk twa bi wedana ri a long long wa chong ngin pyauk kwe twa ja de wedana nirodo a sin go yauk ja ba lei me di kha so yin yogi ha wedana ri ye phit mu pyet mu popo labi, piakwe doada duigo, gong gong jibe, tishi nale doabi, seka upeka pilili, a nye jiriga, sinje the de sinje doabi, now so, a nye jisu lo, loa machidobe, ganjwe kahao, gilizadi, alo, gosin doade sin, yahanda a singo, yoshi jaba le me. Wizanadi ye, madiago. Bawana maya nyane, zije, jinya zakangu, yaute yogi ha. Pariza na di, bandi dolo, sode a die. A sama a so, bancha tishi bi, godwe tishi kanzaya bi. Bawana maya nyampi, jinya zakangu, yaukizu, jinya si boku pibade. Sada beja, jinya si mu mahobabu. Do widena, parinya ya, deity, dami, another war. Gayatta pida, damato. Zinchan, no biti, widagu. Mimma boa mabe, azawadi, gongkan duabi. No, kanda go, jessi duade akama.
တရားကိုမြင်တဲ့ပုဂ္ဂိုလ်တရားမှာတည်ပြီးပုဂ္ဂိုလ်ဟာပုထုဇဉ်သတ္တဝါဟူသောအရေးအတွက်ကိုမရောက်တော့ပါဘူးဒီလိုပုဂ္ဂိုလ်ဟာယဟန္တာအဆင့်ကိုရောက်သွားပြီလို့ဆိုလိုတာပေါ့ယောဂီဟာကိလေသာတွေစင်းစင်လာပြီးပထမအဆင့်ဖြစ်တဲ့သောတပန်အဖြစ်ကိုရရှိပြီးဒီအဆင့်ကနေကိလေသာတွေပိုမိုစင်ကြဲလာတော့သက္ကတာကံအဆင့်နောက်ပြီးတော့အနာကံအဆင့်နဲ့နောက်ဆုံးအရဟတ္တဖို့ကိုရောက်ကြပြီးယဟန္တာဖြစ်လာပါတယ်ဒိဋ္ဌိဓမ္မေအနာသဝောယောဂီဟာအဆုံးစွန်သောသစ္စာတရားတို့ကိုသိရှိခံစားရပြီးတော့ကိလေသာအညစ်အကြေးတွေအာသဝတွေဆိုလို့မြုံမုံမျှလောက်တောင်မကြံရှိတဲ့အဖြစ်ကိုရောက်ပါတယ်။ရဟတဖိုးဝင်ယဟန္တာအဖြစ်ကိုရောက်ရှိသွားပါတယ်။တည်ခြင်းတရားကလွတ်မြောက်ပြီးမသေးကိုတွေ့ရှိသွားပါတယ်။အတိုင်းအထွာအကန့်အသတ်အပိုင်းအချာရှိတဲ့အပိုင်းကနေအတိုင်းအထွာအကန့်အသတ်အပိုင်းအချာမရှိတဲ့အပရိမာဏအဖြစ်ကိုရောက်ရှိသွားပါတယ်။ဒါကြောင့်ယောဂီတို့ဟာအစအဦးကတည်းကလမ်းစဉ်မှာအချိန်ပြည့်တစ်ခဏတိုင်းတစ်ခဏတိုင်းတံပစင်နဲ့အလုလုသွားပြီးနောက်ဆုံးလွတ်မြောက်စီအထိကြိုးစားအားထုတ်ကြဖို့ရာဖြစ်ပါတယ်။တရားရှုရာမှာဝေဒနာနဲ့သံပစင်ဟာအရေးအင်မတန်ကြီးပါတယ်။အခုနားချိန်တွေမှာခန္ဓာကိုယ်အပိုင်းပိုင်းတွေမှာဖြစ်ပျက်နေသမျှဝေဒနာတွေကိုစတိနဲ့ရှုပါ။နောက်တရားရင့်ကျက်လာတော့ခန္ဓာကိုယ်တစ်ခုလုံးပါဖြစ်ပျက်နေသမျှဝေဒနာတွေအားလုံးကိုတွေ့ထိခံစားကြရပါလိမ့်မယ်။အထူးသဖြင့်လှုပ်ရှားနေတဲ့အပိုင်းတွေမှာဖြစ်ပေါ်လာတဲ့ဝေဒနာတွေကိုရှုဖို့ရလိုပါတယ်ဥပမာလမ်းလျှောက်နေရင်ခြေထောက်မှာခံစားရတဲ့ဝေဒနာစားစောက်နေရင်ရှားပေါ်မှာနှုတ်ခမ်းပေါ်မှာဖြစ်ပျက်နေတဲ့ဝေဒနာမျိုးလိုက်ရင်လက်ချောင်းထဲမှာခံစားရတဲ့ဝေဒနာတွေကိုအနိစ္စတရားလို့သိရှိပြီးတော့ရှုနေပါနောက်ပြီးတော့သံပစင်နဲ့အာတာပြီးအမြဲတမ်းရှိနေပြီးရှုနေဖို့ရလဲလိုပါတယ်။အညစ်အကြေးတွေပါတဲ့ရွှေအိုးကိုမီးနဲ့အပူတိုက်ပြီးချွတ်လိုက်တဲ့အခါကြီးအညစ်အကြေးတွေစင်ကြယ်သွားပြီးရာဂိုင်နှုံးအပြည့်ရွှေစင်အတိဖြစ်လာတဲ့သဘောပါပဲ။ယောဂီတို့ရဲ့စိတ်ကိုတတိဥပ္ပက္ခာတတိဥပ္ပက္ခာနဲ့ရှုရှုလာတော့နောက်ဆုံးအညစ်အကြေးတွေအားလုံးကုန်ဆင်းသွားပြီးတန်ရှင်းလာမှာဖြစ်ပါတယ်။ဒီလိုအဖြစ်မျိုးကိုဒီဘဝမှာပဲလမ်းဆုံးပန်းတိုင်ရောက်ပြီးခံစားနိုင်ကြပါတယ်။တံပစင်ကိုတစ်ခဏလေးတောင်မှလက်မလွတ်ကြပါစေနဲ့။ညအိယာဝင်ချိန်တိုင်းမှာမျက်စိပိတ်လှဲနေတဲ့အခါမှာဟိုဘက်ဒီဘက်နေရာပြောင်းတဲ့အခါမှာကိုယ်ထဲမှာဖြစ်ပေါ်နေတဲ့ဝေဒနာတွေကိုသတိရှိရှိနဲ့ခွဲခွဲခြားခြားသိပြီးရှုနေဖို့ရာဖြစ်ပါတယ်။အိယာဝင်ချိန်မှာတော့ငေတိကဏီခြေပြားခေါင်းဆုံးခြေဆုံးအပြန်အလှန်ရှုနေဖို့မလိုပါဘူး။ကိုယ်ထဲမှာဘယ်နေရာမှာပဲဖြစ်ဖြစ်ဝေဒနာပေါ်လာတာကိုအနိစ္စအနိစ္စအနိစ္စလို့သာမမြဲတာကိုသိနေပြီးတံပစင်နဲ့ရှုပါဒီလိုရှုနေရင်အိပ်ပျော်သွားပြီးနောက်မနဲ့အိယာကနိုးတော့အထူးစူးစမ်းနေရတော့ပဲယောဂီဟာအနိစ္စဆိုတဲ့အသိနယ်ပဲနိုးကြလာပါလိမ့်မယ်အချိန်မရွေးနေရာမရွေးဖြစ်ပေါ်နေသမျှသိရှိခံစားနေရသမျှဝေဒနာတွေကိုအနိစ္စအနိစ္စနဲ့ရှုရမှာဖြစ်ပါတယ်ယောဂီဒီတချို့ကတော့ညမှာကောင်းကောင်းအိပ်မပျော်ကြပါဘူးအိပ်လိုက်နိုးလိုက်ဖြစ်နေကြပါတယ်ဒါဟာကိစ္စမရှိပါဘူးဝေဒနာကိုသာရှုနေပါအိမ်မောကြဖို့မလိုပါဘူးယောဂီဒီဟာအခုလိုတရားစခန်းဝင်ကြတဲ့အခါမှာမယမနာတရားထိုင်ကြတော့စိတ်ခန္ဓာကိုအင်မတန်လေးလေးနက်နက်ခွဲစိတ်နေကြတာဖြစ်ပါတယ်ညမအိပ်နိုင်ရင်အနိစ္စနဲ့သာတတိရှိပြီးနေပါ
စိတ်မပူပါနဲ့မနဲ့အိယာကထရင်လန်းလန်းဆန်းဆန်းရှိကြပါလိမ့်မယ်ဒါပေမဲ့အိမပြောလို့စိတ်ကပူပင်သောကဖြစ်ပြီးငါဘာလို့အိမပြောတာပါလဲ17နာရီထိုးပြီး17နာရီထိုးနေပြီးအိလို့လည်းမရဘူးနာရီပြန်တစ်ချက်ထိုးနေပြီးဆိုပြီးစိတ်ပူနေရင်တော့မနဲ့မိုးလင်းလာရင်ယောဂီဟာလန်းလန်းဆန်းဆန်းမရှိပဲနေမကောင်းသလိုဖြစ်နေပါလိမ့်မယ်ယောဂီကအိမ်မပြောပေမဲ့စိတ်ကဥပက္ခကြကြနဲ့ဝေဒနာကိုရှုနေရင်တော့စိတ်ဟာငြိမ်သက်မှုအေးချမ်းမှုနဲ့အနာရပြီးခန္ဓာကိုယ်ကလည်းအိယာထဲမှာလဲလျောင်းပြီးအနာရနေတော့ကိုယ်ရောစိတ်ပါအနာရကြပြီးအေးချမ်းတော့အိယာထမှာလန်းလန်းဆန်းဆန်းရှိပြီးနောက်တနေ့ရဲ့လုပ်ငန်းတာဝန်တွေကိုလုပ်ကင်ထမ်းဆောင်နေနိုင်မှာဖြစ်ပါတယ်အခုလိုတရားကျင့်နေတဲ့အခါမှာယောဂီတို့သတိထားရမှာကတညာလုံးပေါက်ထိုင်ပြီးတရားမကျင့်ဖို့ပါပဲကိုယ်ခန္ဓာရောစိတ်ခန္ဓာရောအနာယူကြဖို့လိုပါတယ်ပင်ပန်းနေတဲ့ကိုယ်နဲ့စိတ်ကိုအတင်းအကျပ်အနာမပေးဘဲမအိပ်စေရဘူးဆိုရင်တော့ကျန်းမာရေးကိုထိခိုက်နိုင်ပါတယ်ခန္ဓာကိုယ်ကအနာလိုနေရင်အနာပေးရမှာဖြစ်ပါတယ်အိမ်မောကြနေတဲ့အချိန်ကလွဲလို့ကြံတဲ့အချိန်တွေမှာတော့အာတာပီတံပဇာနောတတိမာအာတာပီတံပဇာနောတတိမာဝေဒနာတွေကိုကြကြနာနာကွဲကွဲပြပြခြားခြားနာနာသိပြီးပြင်းထန်တဲ့လုံးလဝရိယနဲ့တတိနဲ့ရှုနေဖို့ရတာဖြစ်ပါတယ်ဥပက္ခမပါဘဲနဲ့တတိရှိယုံမျှသာရှိနေဆိုရင်တော့အကျိုးကျေးဇူးကိုခံစားရမှာမဟုတ်ပါဘူးစက္ကပွဲတဲ့ကကျိုးတန်းလျှောက်တဲ့အမျိုးသမီးလိုပဲဖြစ်နေမှာပါပဲသူဟာသူ့ရဲ့ခြေလှမ်းတိုင်းကိုအင်မတန်တတိရှိရှိနဲ့လှမ်းရပါတယ်တတိမရှိရင်သူလိမ့်ကျသွားပြီးအဆက်တောင်အန္တရာယ်ဖြစ်နိုင်ပါတယ်ဒါပေမဲ့ကြိုးတန်းလျှောက်နေတဲ့အမျိုးသမီးကဘယ်လောက်ပဲတတိရှိရှိရဟတဖို့မတည်နိုင်ပါဘူးယဟန္တာမဖြစ်နိုင်ပါဘူးသူဟာတတိရှိနေပေမဲ့ဥပေက္ခနဲ့တံပစင်နဲ့ဝေဒနာကိုရှုနိုင်တာမှမဟုတ်ပဲဒါကြောင့်ဘယ်လောက်ပဲတတိရှိနေနေကိလေသာတွေကိုမစင်ကြယ်စေနိုင်ပါဘူးယောဂီတို့အခုစပြီးအနာယူခြင်းတွေမှာကိုယ်ခန္ဓာအပိုင်းတွေလှုပ်ရှားနေတဲ့နေရာတွေမှာဖြစ်ပေါ်လာတဲ့ဝေဒနာကိုသိရှိခံစားနိုင်ပြီးဒီဝေဒနာတွေရဲ့အနိစ္စတရားကိုတတိနဲ့ရှုဖို့ရာတတိရှိနေဖို့ရာဖြစ်ပါတယ်ခဲရင်မှုတွေကတော့တွေ့ကြရမှာပါပဲစိတ်ဓာတ်မကြဘူးကအရေးကြီးပါတယ်ရဲရဲကြီးရင်ဆိုင်ကြပါမနေ့ကယောဂီတွေကြုံရတွေ့ရမယ်ရန်သူ၅ဦးဖြစ်တဲ့နိဝရဏ၅ပါးကိုပြောပြပါပြီရန်သူတဦးမဟုတ်တဦးဟာယောဂီတို့ကိုဖိစီးနှိပ်စက်ဖို့ကြိုးစားကြပါလိမ့်မယ်သူတို့ရဲ့အနိုင်မခံကြပါနဲ့ယောဂီတို့ကစိတ်ကိုကြက်ကြက်တင်းထားပြီးတတိချက်နေပါသူတို့ကအားကောင်းလာရင်အာနာပါနကိုပြန်ဝင်ပြီးတော့ဝင်သက်ထွက်သက်ကိုရှုပေးပါပြီးတော့ဝေဒနာကိုပြန်ရှုပါစိတ်မလျှော့ပါနဲ့ယောဂီတို့မှာရန်သူ၅ဦးရှိသလိုမိတ်ဆွေ၅ဦးလည်းရှိပါတယ်မိတ်ဆွေ၅ဦးနဲ့အမြဲနေပြီးသူတို့ကိုခွန်အားတောင့်တင်းလာအောင်လှုပ်ထားရင်ရန်သူတွေကရံမပြုတ်နိုင်ကြတော့ပါဘူးမိတ်ဆွေ၅ဦးကဘယ်သူတွေပါလဲသူတို့ကိုခွန်အား၅ပါးဗလ၅တာအိန္ဒြိယ၅ပါးလို့လည်းခေါ်ပါတယ်ပထမမိတ်ဆွေကတော့သဒ္ဓါယုံကြည်ခြင်းကြည်ညိုခြင်းစိတ်ချခြင်းတို့ဖြစ်ပါတယ်အင်မတန်အရေးကြီးတဲ့မိတ်ဆွေဖြစ်ပါတယ်ယုံကြည်မှုကြည်ညိုမှုမရှိဘဲနဲ့ဘယ်သူကမှဓမ္မလမ်းစဉ်ကိုမလျှောက်နိုင်ပါဘူးသဒ္ဓါရဲ့ပညာရဲ့လောကိုင်းဆောင်ရွက်မှုရေဒီ၃မျိုးတွဲပါမှာဓမ္မဟာပြည့်စုံနိုင်ပါတယ်။ဒ
ဒါကယောဂီတို့ရဲ့ခြေကျောင်းနဲ့တူပါတယ်ပညာကတော့မျက်စိနဲ့တူပါတယ်ပုဂ္ဂိုလ်တို့ဟာမျက်စိတို့ရှိပါတယ်မြင်လဲမြင်ပါတယ်ခြေကျောင်းမရှိရင်တော့ပညာစခန်းအကြောင်းကိုအပြောပဲရှိနေပါလိမ့်မယ်လမ်းစဉ်တစ်ခုလုံးကိုလည်းအစကအဆုံးထိလည်းမြင်နိုင်ပါတယ်ခြေကျောင်းကမရှိတော့လမ်းစဉ်ပေါ်မှာခြေလှမ်းတလှမ်းတောင်မလှမ်းနိုင်ပါဘူး သူဘဝဟာတသက်တာလုံးလမ်းစဉ်အကြောင်းပြောနေရုံသာရှိနေပါလိမ့်မယ်တကယ်တမ်းကျတော့ခြေတလှမ်းတောင်မှမလှမ်းနိုင်ပါဘူးခြေကျောက်တည်ရှိပြီးမျက်စိမရှိတဲ့ပုဂ္ဂိုလ်ကြပြန်တော့လေလမ်းပေါ်မှာရှောက်နိုင်ရုံသာမကပါဘူးပြေးတောင်ပြေးနိုင်ပါတယ်ဒါပေမဲ့မျက်စိကမရှိတော့မမြင်နိုင်တော့လမ်းမှန်ပေါ်မှာရှိနေသလားလမ်းမှလိုက်သွားပြီလားဆိုတာကိုမသိရပါဘူး မမီးရတော့လေလွဲချော်ပြီးကြောက်သေးကျင်းသေးမြောင်းသေးလေးကြနိုင်ပါတယ်မျက်မမြင်တဲ့ခြေကျိုးနှစ်ယောက်တွဲပြီးအလုလုသွားရင်လမ်းစဉ်ကိုရှောက်နိုင်ကြပါလိမ့်မယ်ဒါကြောင့်ပညာပါတဲ့သဒ္ဓါဖြစ်ဖို့ရလိုပါတယ်ယောဂီတို့ဟာဖျားတဆူပုဂ္ဂိုလ်တူကိုအင်မတန်သဒ္ဓါပွားတယ်ဆိုပါတော့ သိပြီးယုံကြည်တယ်ကြီးညိုတယ်ဆိုတာပုဂ္ဂိုလ်ရဲ့ထူးခြားတဲ့မုံမြတ်တဲ့အရေးချင်းကောင်းတွေကြောင့်ဆိုတဲ့ပညာပါရပါလိမ့်မယ်ဒီအရေးချင်းတွေကိုစတိရှိနေပြီးမိမိတို့ကလည်းဒီလိုကောင်းမွန်တဲ့မုံမြတ်တဲ့အရေးချင်းတွေနဲ့ပြည့်စုံအောင်စူးစမ်းရပါလိမ့်မယ်ဒီလိုအတူတူပြီးစူးစမ်းမယ်ဆိုရင်တော့ဒါဟာအမြင့်မှန်ပါပဲပညာပါတဲ့သဒ္ဓါပါပဲယုံကြည်ပါတယ် ကြည်ညိုပါတယ်ဆိုပြီးဒီဟာကလေးကိုအလိုရှိပါတယ်ဒီလိုဖြစ်စေခြင်းပါတယ်ဒီစန္ဒကိုဖြစ်ပေးပါဒီကိစ္စကိုအောင်မြင်အောင်ဆောင်ရွက်ပေးပါလို့တောင်းခံနေရင်တော့ဒီဟာတရားစားသဒ္ဓါပါပဲဒီလိုယုံကြည်မှုကြည်ညိုမှုဟာပညာလုံးဝမပါပါဘူးမဟုတ်ရင်လေတဦးတယောက်နေမကောင်းဖြစ်နေလို့နေကောင်းအောင်လုပ်ပေးပါ မြေပြန်ကောင်းလာရင်ဘာပူဇော်ပတ်တာပါမယ်ဆိုတာကလေတကယ်ယုံကြည်မှုရှိတာမဟုတ်ပါဘူးဒီကိစ္စအောင်မြင်အောင်လုပ်ပေးပါအောင်မြင်မှဒါကိုပူဇော်ပတ်တာပါမယ်ဆိုတာဟာကုစားရောင်းဝယ်ရေးသဒ္ဓါပါပဲဒီဘက်လက်ကပေးပြီးဟိုဘက်လက်ကယူတာပါပဲကိုလိုချင်တာကိုအရင်လုပ်ပေးပြီးမှကိုကပြန်ပေးမယ်ဆိုတာဘယ်လိုယုံကြည်ချက် ကြည်ညိုချက်ပါလေအလကားပါပဲသူဟာဗုဒ္ဓဘာသာပဲမြတ်စွာဘုရားကိုအင်မတန်ကြည်ညိုသဒ္ဓါပွားပါတယ်ဆိုပြီးဗုဒ္ဓံတရဏံကိစ္ဆာမိမြတ်စွာဘုရားကိုကိုးဝယ်ရာဟူ၍စိကပ်ပါဤလို့ဘုရားရှင်ကိုးပါရဲ့ဗုဒ္ဓကပြောခဲ့တဲ့အကျင့်ဟောခဲ့တဲ့ဒန်းစင်တွေကိုတော့မလိုက်ရင်မကြည့်ရင်ဗုဒ္ဓဘာသာဆိုတာအမိခံပဲရှိပါတော့တယ် မြတ်စွာဘုရားကိုဗုဒ္ဓံသရဏံကိစ္ဆာမိလို့ဆိုတာဟာဂေါတမဗုဒ္ဓကိုဆိုလိုတာမဟုတ်ပါဘူးဗုဒ္ဓရဲ့ဂုံတော်အကျင့်သိက္ခာအရေးအချင်းတွေကိုဆိုလိုတာပါစိကပ္ပိုက်ကိုးကွယ်ပါဤဆိုတာကမြတ်စွာဘုရားအလိုတော်ကြညွှန်ကြားသမျှကိုတတ်နိုင်သမျှလိုက်နာကျင့်သုံးပါမယ်လို့ဆိုလိုတာပါဗုဒ္ဓဆို ဗုဒ္ဓဆိုတာမှလည်းဖရာတပါးတဲ့ဂေါတမမြတ်စွာတပါးရဲ့မူပိုင်မဟုတ်ပါဘူးဖရာရှင်အားလုံးတို့ရဲ့မူပိုင်ဖြစ်ပါတယ်မြတ်စွာဖရာကသူ့ကိုပုဂ္ဂိုလ်ကိုကြည်ညိုမှုပုဂ္ဂလပတာဒါကိုမလိုလားပါဘူးအရေးကြီးတာကမြတ်စွာဖရာရဲ့ဓမ္မခန္ဓာဖြစ်ပါတယ်လူရဲ့အသားရောင်အဖြူအမဲမရွေး ဘေတိုင်းပြည်ဘေနိုင်ငံပဲဖြစ်ဖြစ်ကိလေသာအညစ်အကြေးတွေအလုံးလုံးဝကင်းစင်သွားပြီနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သူကိုစိကရရမှာဖြစ်ပါတယ်မြတ်စွာဘုရားကယေစဗုဒ္ဓအတိတာစယေစဗုဒ္ဓအနာဂတာပိစုပ္ပန္နာစယေဗုဒ္ဓအဟံဝန္ဒာမိသဗ္ဗတာလို့ဟောတော်မူထားပါတယ် ပွင့်ပြီးကုန်သောဗုဒ္ဓတည်းအားလုံးနောင်ပွင့်လက်တန့်ကုန်သောဗုဒ္ဓတည်းအားလုံးယခုဗုဒ္ဓအဖြစ်သို့ရောက်ရှိနေကုန်သောဗုဒ္ဓတည်းအားလုံးတို့အား
ကျွန်ုပ်စီယိုစီမြန်နိုးစွာရှင်ခိုးပါ၏။သံတရာဝတ်စင်းရက်ကလူမြောက်သွားသူနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်သူတို့ကိုမြတ်နိုးခြင်းရှင်ခိုးခြင်းဖြစ်တော့နိဗ္ဗာန်ရောက်ကြောင်းတရားအကျင့်မှာခိုးလုံတာဖြစ်ပါလေ။လူတွေဟာတရားအစစ်အမှန်တွေကိုမကျင့်ကြဘဲနဲ့ မျိုးရိုးဆင်လာထုံတန်းတွေဘာသာရေးပွဲတွေကိုပဲကျင့်ပါနေကြပြီ။ဒါဒီဟာဓမ္မလို့ယူဆနေကြပါတယ်။ဒီတော့ဒီလိုမဖြစ်ရအောင်ဗုဒ္ဓကိုတကယ်ချစ်ခင်မြတ်နိုးရှင်ခိုးတယ်ဆိုရင်အီမာယဓမ္မနုဓမ္မပฏิပတ္တိယာဗုဒ္ဓံပူဇေမိဗုဒ္ဓဟောကြားသောတရားတော်မြတ်ကိုလိုက်နာကျင့်သုံးခြင်းအပြင် မြတ်စွာဘုရားကိုပူဇော်ပါ၏လို့ဖြစ်ရမှာပေါ့။ဓမ္မလမ်းစဉ်ကိုလျှောက်ခြင်းအပြင်တရားကိုလိုက်နာကျင့်သုံးခြင်းအပြင်မြတ်စွာဘုရားကိုရှင်ခိုးပါ၏။တရားလမ်းစဉ်တစ်ခုလုံးအကျဉ်းဆုံးကနေအစိမ့်မွေဆုံးအဆင့်အထိသီလကနေသမာဓိသမာဓိကနေပညာပညာကနေတိုးတိုးပြီးနိဗ္ဗာန်အထိကိုလျှောက်ကြရမှာကျင့်သုံးကြရမှာဆိုတာပါပဲ။ ဓမ္မဗုဒ္ဓကိုရိုသေမြတ်နိုးရှင်ခိုးခြင်းစိက္ကချင်းဆိုတာဖြစ်ပါတယ်။ဓမ္မလမ်းစဉ်ကိုတော့ခြေလန်းတလန်းမှတောင်းမလှမ်းပဲမြတ်စွာဘုရားကိုရှင်ခိုးပါ၏စိက္ကပါ၏လို့ပြောနေတာဟာလုံးဝအတိပဲမရှိပါဘူး။မဲခင်ရှိပါကိုလိုက်နာကျင့်သုံးခြင်းအပြင်ဓမ္မလမ်းစဉ်ကိုလျှောက်ပြီးမြတ်စွာဘုရားရဲ့ဂုံတော်အရေးချင်းတွေကိုစူးစမ်းပြီးတော့ပွားရမှာဖြစ်ပါတယ်။ မြတ်စွာဘုရားရဲ့ဂုံတော်ကိုးပါးဖြစ်တဲ့ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓဝိစ္ဆာစရဏတမ္ပန္နောသုဂတောလောကဝိတုအနုတ္တရောပုရိသဓမ္မသာရာတိတတ္တဒေဝမနုဿာနံဗုဒ္ဓောဘဂဝါဆိုတဲ့စကားထဲမှာဘဂဝါဆိုတဲ့စကလုံးဟာ နှစ်ပေါင်း1500အတွင်းမှာအင်မတန်ပဲပျက်စီးခဲ့ပါတယ်။အိန္ဒိယပြည်မှာဆိုရင်အခုအခါဘဂဝါဒီဟာမှုလို့ပေါက်နေပါတယ်။ဘဂဝါရဲ့အတိဘယ်ကတော့ကိလေသာအညစ်အကြေးတွေအားလုံးမှလုံးဝကင်းစင်ပြီးဘဝမှလွတ်မြောက်ရေးရပြီးလူဖြစ်ပါတယ်။ဗုဒ္ဓကိုကြည်ညိုတယ်ဆိုရင် ယောဂီတို့ကလည်းမြတ်စွာဘုရားလိုပဲကိလေသာတွေစင်ကြယ်အောင်တတ်ဆွမ်းသရွေ့ကြိုးစားကြရမှာဖြစ်ပါတယ်။အရဟံဆိုတာကတော့ရံသူတွေကိုတပ်ဖြတ်ပြီးသူတုံ့ပြန်ပြီးခဲ့သူလို့ဆိုလိုပါတယ်။ဘယ်ရံသူတွေလဲဆိုတော့မိမိရဲ့အတွင်းအစ္စတမှာရှိတဲ့အညစ်အကြေးတွေဟာရံသူတွေပေါ့။ကိလေသာတွေအားလုံးကို သပ္ပိနှိမ်နှင်းခဲ့တဲ့သူရဟတ္တဖို့ကိုမျက်မှောက်ပြုပြီးခဲ့တဲ့သူယဟန္တာပုဂ္ဂိုလ်လို့ဆိုလိုပါတယ်။သမ္မာသမ္ဗုဒ္ဓခတ်သိန်းကုံတော်တရားတို့ကိုမဖောက်မပြန်ကိုတော်တိုင်တည်တော်မူသောမြတ်စွာဘုရား။မိမိပင်ကိုယ်ညာကိုယ်ပိုင်အသိနဲ့သဗ္ဗညုတညာတို့ကိုရရှိခဲ့သူဖြစ်ပါတယ်။ ယောဂီတို့ကလည်းမိမိတို့ခွန်အားမိမိတို့လုံလဝရိယမိမိတို့ရဲ့ဘာဝနာမယဉာဏ်နဲ့လွတ်မြောက်မှုပန်းတိုင်ကိုရောက်အောင်ကြိုးစားရမယ်ဖြစ်ပါတယ်။ဝိဇ္ဇာစရဏတမ္ပန္နောဝိဇ္ဇာသုံးပါးဝိဇ္ဇာရှိပါးစရဏအကျင့်15ပါးနှင့်ပြည့်စုံတော်မူသောမြတ်စွာဘုရား။ကျမ်းဂန်ကိုစိနာလေခြင်းမျှတာမဟုတ်ဘဲ အကျင့်တရားကိုပါကျင့်သုံးခဲ့သူဖြစ်ပါလေ။ကျမ်းဂန်ဒီကိုတတ်နေုံနဲ့တရားကိုမမြင်နိုင်ပါဘူး။အထုအထိတ်ကိုမရောက်နိုင်ပါဘူး။ဖျားအဖြစ်သို့မရောက်နိုင်ပါဘူး။ကိုယ်တိုင်တရားကိုကျင့်ပါမှနောက်ဆုံးပန်းတိုင်ဖြစ်တဲ့နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မှာဖြစ်ပါလေ။ယထာဝါဒီတထာကာရီယထာကာရီ တထဝါဒီပြောသလိုလုပ်တယ်လုပ်သလိုပြောတယ်အပြောနဲ့အလုပ်တူညီတယ်
ပြောဆိုသမ ्या တို့ကိုကျင့်ဆုံးတယ်ကျင့်သုံးသမ ्या တွေကိုပြောဟောပါတယ်အပြောတမျိုးအလုပ်တမျိုးဘယ်အခါမှမရှိပါဘူးအပြောနဲ့အလုပ်မှာကွာချမှုမရှိပါဘူးယောဂီဒီဟာလေဖျားကိုကြီးညိုတယ်ဆိုရင်ဖျားပြောဆိုဆုံးမခဲ့တာဒီညွှန်ကြားခဲ့တာဒီကိုတတ်နိုင်သမျှလိုင်းနာကျင့်သုံးမှကြီးညိုရာရောက်မှာပေါ် ယောဂီတို့ကပြောတာနဲ့လုပ်တာအင်မတန်ကွာခြားနေကြဆိုရင်တော့ဖျားကိုကြီးညိုပါတယ်လို့ဆိုတာဟာအပြောဆက်ဆက်ပဲဖြစ်နေပါလိမ့်မယ်တကယ်ကြီးညိုတဲ့ဗုဒ္ဓဘာသာဝင်အစ်တအူးမဟုတ်ပါဘူးမြက်ကန်းကြီးညိုမှုသာဖြစ်ပါတယ်သူကတော့လှမ်းတော့ချေလှမ်းတိုင်းဟာကောင်းတော့ချေလှမ်း မှန်ကန်သောခြေလှမ်းဖြစ်ပြီးမိမိအတွက်လည်းအကျိုးရှိတယ်သူများတွေအတွက်လည်းအကျိုးရှိပါတယ်ဒီလိုအကျင့်မျိုးဟာဘယ်သူ့ကိုမှဘေးအန္တရာယ်မဖြစ်စေပါဘူးလောကဝိတုခန္ဓာကိုယ်ပေါင်းအတွင်းမှာဝေဒနာတွေအထဲမှာလောကတစ်ခုလုံးစัจ ဘာဝနာမယညာနဲ့တွေ့ရှိခံစားပြီးလို့မဟုတ်ရင်တော့စာတွေ့အကြအမြင်တွေ့မှုများသာဖြစ်ပါလိမ့်မယ်တရားကိုစပြီးကျင့်သုံးရင်တော့ယောဂီတို့ဟာတဖြည်းဖြည်းတဖြည်းဖြည်းနဲ့ကိလေသာတွေလုံးဝကင်းစင်လာပြီးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ကြပါလိမ့်မယ်အဲ့ဒီအခါကျတော့သူတို့အလိုအလျောက်အပ္ပမနာမေတ္တာ အပ္ပမနာကရုဏာတွေနဲ့လေပြည့်စုံတာကြပါလိမ့်မယ်။မြတ်စွာဘုရားဟာသက်တော်35နှစ်အရွယ်မှာဖရာအဖြစ်သို့ရောက်ရှိတော်မူပြီးသက်တော်ရှင်နေသမျှနောက်ထ45ကာလပတ်လုံးတတ္တဝမြားရဲ့အကျိုးကိုညှိရောညပါဆောင်ရွက်ခဲ့ပါတယ်။ယောဂီတို့အပါအဝင်လူတွေအားလုံးဟာလေ တကူကောင်းစိတ်လုံးဝကင်းတဲ့အများကောင်းကျိုးကိုနည်းနည်းလေးပဲဖြစ်ဖြစ်မေတ္တာမွန်ကရုဏာမွန်နဲ့စပြီးဆောင်ရွက်ကြမယ်လောက်ကင်ကြမယ်ဆိုရင်တော့ဗုဒ္ဓံသရဏံဂစ္ဆာမိလို့ယွတ်တာဖတ်တာဟာအဓိပ္ပာယ်ရှိပါတယ်ဓမ္မံသရဏံဂစ္ဆာမိဆိုရမှာလေဒီနည်းအတိုင်းပါပဲ ဓမ္မဟာအမှန်တရားပဲအလုံးအထွတ်အမှန်ဖြစ်ပါတယ်ဗုဒ္ဓဘာသာဆိုတာလူတစ်မျိုးလူမျိုးစုတစုအထွတ်မဟုတ်ပါဘူးလောကတဘာဝတရားတွေကိုကိုယ်တိုင်ကျင့်ပြီးကိုယ်တိုင်သိပြီးတော့ဘဝစင်းရဲ့အမျိုးမျိုးတွေကလွတ်မြောက်စေတဲ့နည်းကိုညွှန်ကြားပြသတဲ့တရားဖြစ်ပါတယ်ဗုဒ္ဓရဲ့တရားတော်ဟာ လူတစုလူတစ်မျိုးရဲ့ကောင်းစားရေးအတွက်တင်မဟုတ်ပါဘူးညွှန်ကြားပြသတဲ့အတိုင်းလိုက်နာမယ်ကျင့်သုံးမယ်ဆိုရင်ကဘာသူကဘာသားတွေတတ္တဝါတွေအလုံးချမ်းသာစေနိုင်တဲ့အကျင့်တရားတွေပါပဲဓမ္မံတရဏံဂစ္ဆာမိတရားတော်မြတ်ကိုခိုလုံစည်းကပ်ပါဤဆိုရမှာသီလကိုခိုလုံဖို့ဖြစ်ပါတယ်သမာဓိကိုခိုလုံဖို့ဖြစ်ပါတယ် ပညာကိုခိုလုံဖို့ဖြစ်ပါတယ်တရားအစစ်မှန်ဆိုရင်ဘယ်လိုဂုံအင်္ဂါမျိုးတွေနဲ့ပြည့်စုံရမလဲဆိုတော့သွက်ခါတောဘဂဝတာဓမ္မောသံဒိဋ္ဌိကောအာကာလိကောအေဟိပသိကောဩပနိယိကောပစ္စတံဝေဒိတ္တပောဝေညူဟိတိ တွက်ခါတော့ကောင်းစွာဟောတော်မူအပ်သောဆိုတာတရားဟာစကလုံးရိုးရိုးနဲ့ရှင်းရှင်းလင်းလင်းရှိပြီးသာမန်လူဘိန်းတွေကြင့်နိုင်လောက်အောင်နားလည်နိုင်အောင်ဖြစ်စေရပါတယ်စကလုံးကြီးကြီးတွေနဲ့စာတတ်ပေတာပုဂ္ဂိုလ်တွေမှနားလည်နိုင်တာမျိုးမဖြစ်စေရပါဘူးသံဒိဋ္ဌိကိုမျက်မှောက်၌အကျိုးပေးတတ်၏ အကာလိကောအခါမလင့်အကျိုးပေးတတ်၏ကောင်းတဲ့မှန်တဲ့တရားဆိုရင်နှုံးအခါကြမှအကျိုးပေးတာမျိုးမဟုတ်ပါဘူး
လက်တွေ့ကြည့်ရင်ဒီဘဝမှာအတင်ပဲလက်ငင်းအကျိုးတူခံစားရပါလိမ့်မယ်ချမ်းသာရာရပါလိမ့်မယ်နောင်ဘဝဘဝဒီမှာလည်းအကျိုးပေးဦးမှာပဲဖြစ်ပါလေဇမကသီလကိုလုံခြုံပါသမာဓိထူထောင်ပါပညာနဲ့ဝေဖန်ပိုင်းခြားပါလို့ဆိုလိုတာပါပဲဒါဟာလူတိုင်းကိုအကျိုးပြုစေတဲ့လမ်းစဉ်ဤဖြစ်ပါတယ်အခုကျင့်တာကနောင်ဘဝကြတော့ခံစားရပါလိမ့်မယ်ဆိုတာနဲ့မလုံလောက်သေးပါဘူးဒီဓမ္မကတော့အခုကျင့်ပါအခုပဲအကျိုးတူခံစားရပါလိမ့်မယ်လို့အာမခံပါတယ်ဒိဋ္ဌအကျိုးခံစားရမှာပါတေးပြီးမှအကျိုးခံစားရတာကိုညွန်လင့်နေရတဲ့လမ်းစဉ်မဟုတ်ပါဘူးအခုလို့အခုရပါတယ်။သေပြီးနောက်မှလည်းအကျိုးပေးဦးမှခံစားရဦးမှဖြစ်ပါတယ်။ဒါပေမဲ့အခုဘဝမှလည်းအကျိုးမရှိရင်ဘယ်နဲ့ဖြစ်နိုင်ပါမလဲ။လူတဦးရဲ့အသက်တာမှဆိုရင်စင်းရဲတီအမိုက်မှောင်တွေကအင်မတန်များတာပဲ။ဒီအမိုက်မှောင်ဒူကြီးစဲမှပဲဘာမှလည်းပြောင်းလဲမှုမရှိဘူး။အလင်းရောင်ကလေးမှမတန်းဘူးဆိုရင်တော့ဘယ်နဲ့ဖြစ်နိုင်ပါမလဲ။နေနေလေးပဲဖြစ်ဖြစ်အလင်းရောင်လေးထွန်းတောက်လာရင်ပြောင်းလဲမှုကလေးရှိလာရင်ဟုတ်ပါပြီကြည့်နေတဲ့တရားဟာတရားစီတရားမှန်ပါပဲအိဟိပတိကိုလာလှဲရှုလှဲပါလာပြီးစမ်းသပ်ကြည့်စမ်းပါလို့ခေါ်နေပါတယ်ပုဂ္ဂိုလ်တဦးဟာတရားရဲ့အရာတာကိုသိသွားပြီဆိုရင်မနေနိုင်တော့ပါဘူးသူများတွေကိုလည်းဒီတရားရဲ့အရာတာကိုခံစားစေခြင်းလာပါတယ်မိမိရဲ့ကိုချမ်းသာသလိုစိတ်ချမ်းသာသလိုသူများတွေလည်းချမ်းသာကြပါစေခံစားကြပါစေခံစားစေခြင်းပါတယ်ဒါကြောင့်လာကြစမ်းပါစမ်းကြည့်ကြစမ်းပါလို့ခေါ်နေကြဟာဒါဟာဓမ္မပါပဲယောဂီတီကလည်းတရားပပြီးလို့အိမ်ပြန်သွားတဲ့အခါမနေနိုင်ကြပါဘူးကိုခံစားခဲ့ရတဲ့တရားအရာတာကလေးသူများတွေလည်းရစီကျင်ကြပါတယ်သူများတွေကိုလည်းတရားလာထိုင်ကြဖို့စော်ဩကြပါတယ်စာအရေးအသားကောင်းသူတွေဖြစ်ရင်လေစာဆောင်တွေစာအုပ်တွေမှာရေးသားကြပါတယ်အပြောအဟောကောင်းတဲ့သူဆိုရင်လေပြောခြင်းဟောခြင်းဖြစ်လာပါလေလူတွေများတဲ့များများစည်ရတဲ့ဘဝတွေကလွမြောက်ကြပါစေတရားရကြပါစေဆိုတဲ့စိတ်ကောင်းစေတနာတွေပွားများလာတတ်ကြပါလေပိုက်ဆံရှိတဲ့သူတွေကလည်းနောက်ထပ်တရားပတ်တွေဖြစ်နိုင်အောင်အများကောင်းကျိုးအတွက်ထောက်ပံ့လှူဒန်းကြပါလေတချို့ကြတော့လေစေတနာဝန်တန်းဓမ္မလူသားတွေအဖြစ်နဲ့ဆောင်ရွက်ကြပါတယ်လူအားပေးကြပါတယ်ငွေအားပဲဖြစ်ဖြစ်လူအားပဲဖြစ်ဖြစ်အရင်ကကတော့အများကိုစင်းရဲကလွမြောက်အောင်ကူညီမဆကျင်တဲ့စေတနာသာလျှင်အရေးအကြီးဆုံးဖြစ်ပါတယ်ဒီလိုကူညီကြတာကလေဘာအကျိုးကိုမှမျှော်ကိုးလို့မဟုတ်ပါဘူးဘာလူလားချက်မှလည်းမရှိပါဘူးချမ်းသာကြပါစေနေရေးထိုင်ရေးအဆင်ပြေကြပါစေတရားအားထုတ်ရမှာအောင်မြင်ကြပါစေဆိုတဲ့စေတနာသက်သက်ပါပဲမျက်နှာရဖို့လက်ဆောင်ရဖို့ငွေကြေးရဖို့မပါပါဘူးရိုးရိုးတန်းတန်းလှူအားပေးအလှပေးခြင်းပဲဖြစ်ပါတယ်စိတ်ကနည်းနည်းပဲဖြစ်ဖြစ်သင်ရှင်မုံမြလာတော့အများအကျိုးဆောင်ရွက်ခြင်းနဲ့စိတ်ကပေါ်ပေါက်လာတာဖြစ်ပါတယ်အခွင့်အရေးရရသလိုရသလောက်ကူညီမဆမယ်ဆောင်ရွက်မယ်ကိုတက်နိုင်တဲ့ဘက်ကဘာအလုပ်ပဲဖြစ်ဖြစ်လှူအားပေးမယ်ဆိုတဲ့စိတ်ကုသူစိတ်တွေမိမိရဲ့သန္တာမှာတိုးပွားများပြားလာတာဖြစ်ပါတယ်ဒီလိုနည်းတွေနဲ့ပါရမီတွေဖြည့်ကြပြီးတရားကလည်းတက်လာပါတယ်အားကောင်းလာပါတယ်ဩပါနိယကိုနိဗ္ဗာန်သို့ဆောင်ခြင်းဟာထိုက်၏တဆင့်တဆင့်နဲ့လမ်းဆုံးပန်းနိုင်ဖြစ်တဲ့နိဗ္ဗာန်သို့ပို့ဆောင်နိုင်တဲ့တရားဖြစ်ပါတယ်အင်မတန်မှဖြောင့်တန်းနေတဲ့မဟာလမ်းမကြီးဖြစ်ပြီး
ဘင်းနီယာမာမှအကောက်အကွေလမ်းတွေလမ်းမြောင်၆ကဘာတည်းမရှိပါဘူးအင်မတန်ပြည့်ပြည့်ချောမောပါတယ်အလှမ်းတိုင်းအလှမ်းတိုင်းအဆင့်တိုင်းအဆင့်တိုင်းဟာအကျိုးကျေးဇူးတွေကိုခံစားရနိုင်ပါတယ်ဟာဒီကလျာဏမြစ်စီကလျာဏပရိယောသာနာကလျာဏဓမ္မဒီသီတိအစဤကောင်းခြင်းအလေဤကောင်းခြင်းအဆုံးဤကောင်းခြင်းတို့နဲ့ပြည့်စုံတဲ့တရားတော်ကိုဟောတော်မူပါလေ။သီလကိုပဲစောင့်ကြည့်ကျင့်သုံးရင်သီလရဲ့အကျိုးကျေးဇူးတွေကိုခံစားရပါတယ်။တမာတိကိုပါကျင့်သုံးရင်လေတမာတိရဲ့အကျိုးကျေးဇူးကိုပါခံစားရပါတယ်။ပညာစခန်းကိုတိုးပြီးကျင့်သုံးရင်လေဒီကျေပူကဲတဲ့ထူးကဲတဲ့ကျေးဇူးတွေကိုခံစားရပါတယ်အတိုင်းမသိတဲ့နိဗ္ဗာန်ကျေးဇူးရောက်အောင်ခံစားနိုင်ကြပါတယ်အစဉ်တိုင်းအစဉ်တိုင်းမှာအကျိုးကျေးဇူးတွေကိုခံစားရတာဟာဓမ္မအစစ်အမှန်ပါပဲပစ္စတံဝေဒိတဘောဝေညူဟိတိပစ္စတံဆိုတာကတော့အစီအစီမိမိတို့မိမိတို့တူးစီတူးစီလို့ဆိုထားပါလေအင်မတန်အရေးကြီးတဲ့စကားလုံးပါပဲအတီးအစီဆိုတာဘယ်သူပဲဖြစ်ဖြစ်ဘယ်အမျိုးအနွယ်တဲကပဲဖြစ်ဖြစ်ဘယ်တိုင်းပြည်ဘယ်နိုင်ငံကပဲဖြစ်ဖြစ်ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ချမ်းသာမှုမရှိပါဘူးသာမန်လူသားရိုးရိုးပါပဲတရားကိုနားလည်ပြီးဓမ္မလမ်းစဉ်ကိုရှောက်ပြီးလိုက်နာကျင့်သုံးမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်မှာအကျိုးကျေးဇူးခံစားရမှာဖြစ်ပါလေလူတဦးတယောက်ဟာသူ့ကိုယ်သူခရိယန်လိုပဲခေါ်ခေါ်ဂျူးလိုပဲခေါ်ခေါ်ဟိန္ဒူလိုပဲခေါ်ခေါ်ဓမ္မလမ်းစဉ်ဖြစ်တဲ့မဂ်ဂင်၈ပါးကိုကျင့်ရင်အကျိုးကျေးဇူးကိုထပ်တူထပ်မြခံစားရမှာပါပဲဒါကိုဒီလိုလူမျိုးမှဒီဘာသာဝင်မှအကျိုးခံစားရမယ်အကျိုးခံစားခွင့်ရှိတယ်ဆိုရင်တော့ဒီတရားဟာတရားအစစ်အမှန်မဟုတ်သေးပါဘူးဒီကဘာလုံးစကြဝဠာတစ်ခုလုံးကျင့်သုံးနိုင်တဲ့တရားဖြစ်ဖို့ရာလိုပါတယ်ဒါတွေကိုကောင်းကောင်းနားလည်ပြီးတော့ဒီလမ်းစဉ်ကိုလျှောက်ဒီတရားတွေကိုကျင့်သုံးရင်တော့ဓမ္မံတရဏံကိစ္ဆာမိတရားတော်မြတ်ကိုခိုးလုံပါဤဆိုတာဟာအတိပဲရှိပါတယ်တန်ဃံတရဏံကိစ္ဆာမိဆိုတာလေတန်ဃာတော်မြတ်တွေကိုစိတ်ကတ်တယ်ဆိုရမှာပုဂ္ဂိုလ်တဦးတယောက်အစင်းအပွက်တစ်ခုကိုခိုးလုံတာမဟုတ်ပါဘူးတန်ဃာတော်တွေရဲ့ဂုံတော်တွေကိုခိုးလုံတာဖြစ်ပါတယ်ဘယ်အမျိုးအနွယ်တွေကပဲဖြစ်ဖြစ်ဘယ်အဖွဲ့အစည်းတွေကပဲဖြစ်ဖြစ်မေခင်ရှိပါလမ်းစဉ်ဓမ္မလမ်းစဉ်ကိုရှောက်ပြီးလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်ကိလေသာအညစ်အကြေးတွေစင်ကြယ်စေတဲ့လမ်းစဉ်တန်တရာဝတ်စင်းရဲကလွမြောက်စေတဲ့လမ်းစဉ်ကိုရှောက်ပြီးလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်ဟာအဆင့်၄ဆင့်ဖြစ်တဲ့သောတာပန်တဂတာကံအနာကံယဟန္တာတို့တဲကအဆင့်တစ်ခုတစ်ခုကိုရောက်ရှိပြီးလူဟာတန်ဃာဖြစ်ပါလေဒီပုဂ္ဂိုလ်ကိုဘယ်လိုအမည်နာမနဲ့ပဲခေါ်ခေါ်သူ့ကိုကြည်ပြီးတော့စိတ်အားတက်ကြွမှုတွေဖြစ်ပြီးအတူယူပြီးကိုကိုတိုင်ကလည်းဒီလိုဂုံအင်္ကာတွေတိုးပွားလာအောင်ကြိုးစားပြီးတရားမှာခိုင်မြဲလာအောင်ကျင့်သုံးပြီးအရိယာပုဂ္ဂိုလ်အဖြစ်ကိုမှန်းပြီးကျင့်ကြမယ်ဆိုရင်တော့တန်ခံတရဏံကိစ္ဆာမိဟာလည်းအတိပဲရှိပါတယ်နောက်ပြီးမိတ်ဆွေ၅ဦးရှိဖို့လိုပါတယ်ပထမမိတ်ဆွေကဇဒါဖြစ်ပါတယ်ဇဒါကြည်ညိုမှုယုံကြည်မှုလိုပါတယ်မရှိလို့ကိုမဖြစ်နိုင်ပါဘူးဒါပေမဲ့ဇဒါကမှန်ကန်ဖို့ရလိုပါတယ်လမ်းမှမသွားဖို့အရေးကြီးပါတယ်ပညာပါတဲ့ဇဒါဖြစ်ရပါလိမ့်မယ်ပညာပါတဲ့တရားဆိုရင်တော့တကယ်နားလည်မှုဖြစ်ပြီးမှန်ကန်တဲ့လမ်းဆုံးပန်းတိုင်အထိလျှောက်သွားနိုင်မှာဖြစ်ပါတယ်ဒုတိယမိတ်ဆွေကတော့ဝိရိယဖြစ်ပါတယ်စူးစမ်းမှုလုံလထုတ်မှုအားစိတ်မှုပေါ့
အလုတ်လုတ်ရမှလေလမ်းမှန်တဲ့ဝိရိယလိုပါတယ်ပုံပြင်လေးတစ်ခုပြောပြပါဦးမယ်ဘာယာနတိမြို့ကမိတ်ဆွေ၄ဦးလသာသာညအခါမှာလှေစည်းဖို့သွားကြပါတယ်သူတို့ကဆေးကြောက်တွေရှူထားကြပြီးလေပေါ်ကြတော့လေးဦးသာတညလုံးလေကိုလှော်ကြပါတယ်ကျိုးကျိုးစားစားအင်တိုက်အားတိုက်လုံးလာဝရိယနဲ့လှော်လိုက်ကြတာချွေးသီးချွေးပေါက်တွေများပြိုင်ပြိုင်ကြတဲ့အထိပါပဲမနဲ့မိုးလင်းလို့ကြည့်လိုက်တော့သူတို့လေဟာတလက်မလောက်တော့မရွေ့သေးပါဘူးဘယ်လိုဖြစ်တာပါလိမ့်မလဲတညလုံးလဲလှော်လိုက်ကြတာလှော်လိုက်ကြတာလုံးလာဝရိယအပြည့်နဲ့ပါပဲစုံစမ်းကြည့်လိုက်တော့လှေကိုကန်းနားမှာချီချားတဲ့ကျိုးကိုဖြီမမဖြီကြပဲကျိုးကချီရဲ့သားတန်းလန်းနေပဲဒီလိုပါပဲအမှန်ကိုမသိတဲ့အဝိဇ္ဇာနှောင်ကျိုးကချီထားတာဖြစ်နေတော့ဘယ်လိုပဲဝရိယစိုက်ထုတ်စိုက်ထုတ်ဘာအကျိုးကျေးဇူးကိုမှမခံစားရပါဘူးစေရဲ့အတွင်းအနှက်ဆိုင်ဆုံးအပိုင်းမှာဝရိယစိုက်ပါမှာကိလေသာအညစ်အကြေးတွေစင်ကြယ်သွားပြီးအကျိုးခံစားရမှာဖြစ်ပါတယ်စေရဲ့အပေါ်ယံပိုင်းကသာလုံးလစိုက်နေရင်တော့နှက်ဆိုင်တဲ့အပိုင်းမှာကိလေသာအညစ်အကြေးတွေကြန့်ရှိနေအောင်မှာပါပဲသစ်ပင်တစ်ပင်ကိုပြုပြင်ပေးရမှာအဓိကဖြစ်တဲ့အမြင့်ကိုတော့မေ့နေပြီအကိုင်းအခက်တွေအရွက်အလက်တွေအစည်းတွေအပွင့်တွေကိုသာပြုပြင်ပေးနေမယ်ဆိုရင်အမြင့်ကတော့ဆက်လက်ပြီးပျက်စီးနေပြီးသစ်ပင်တစ်ပင်လုံးပြိုလဲသွားတတ်ပါတယ်အမြင့်ကနေစပြီးပြုပြင်ပေးဖို့ရလိုပါတယ်ဒါကြောင့်တရားကျင့်ရမှာလေဝေဒနာအဆင့်ကိုအထူးဝရိယစိုက်ဖို့ရာဖြစ်ပါလေတတိယမိတ်ဆွေကတော့တတိအောင်မိခြင်းတတိရှိနေခြင်းဖြစ်ပါတယ်သိရှိနေခြင်းဖြစ်ပါတယ်အခုတကယ်ဖြစ်ပြနေတာကိုပြစ္ဆုတ်ပံတဲ့တဲ့မှာဖြစ်ပြနေတာကိုဟုတ်တိုင်းမှန်ရာတကယ်ဖြစ်ပြနေမှုကိုသိရှိနေရန်ဖြစ်ပါတယ်ဖြစ်ပြီးခဲ့တဲ့အတိတ်ကာလတည်းကဟာလည်းမဟုတ်ပါဘူး။နောင်ဖြစ်လက်တန်အနာဂတ်ထဲကလည်းမဟုတ်ပါဘူး။အခုဒီတစ်ချိန်ဒီတစ်ခဏမှာတကယ်ဖြစ်ပြနေတာကိုသိရှိနေဖို့ရာဖြစ်ပါတယ်။ဇဒုထမိတ်ဆွေကတော့သမာဓိစိတ်ကိုတည်မြဲအောင်အာယုံစုစိုက်ထူထောင်ထားခြင်းဖြစ်ပါတယ်။စိတ်ကိုတည်ကြည်ငြိမ်သက်စွာထားခြင်းဖြစ်ပါတယ်။တမာတိထူထောင်ရာမှာစိတ်ကူးနဲ့အရာဝတ္ထုတစ်ခုတစ်ခုကိုစူးစိုက်ပြီးထူထောင်ရင်တော့အဲ့ဒါဟာမှန်ကန်တဲ့တမာတိမဟုတ်ပဲမှားယွင်းတဲ့တမာတိဖြစ်ပါလိမ့်မယ်။မဟုတ်ရင်လေလိုချင်တောင့်တမှုတဏှာလောဘမလိုချင်မုန်းထမှုဒေါသတို့အရင်တည်ပြီးထူထောင်တဲ့သမာဓိဆိုပြရင်လေမှားယွင်းတဲ့မိစ္ဆာသမာဓိပဲဖြစ်ပါလိမ့်မယ်အရင်ကမှမှန်ကန်တဲ့သစ္စာယောဂီတို့ရဲ့ခန္ဓာကိုယ်ပေါင်းအတွင်းမှာတကယ်ကိုယ်တွေ့လက်တွေ့သိရှိတွေ့ထိခံစားနေရတဲ့အရာသာဖြစ်ပြီးဒီဖြစ်ပျက်တို့ကိုတခဏကနေတခဏတခဏကနေတခဏတကယ်ဖြစ်ပြနေတဲ့အတိုင်းကိုတတိရှိနေပြီးသိနေဖို့ရာအာယုံကိုစူးစိုက်ထားဖို့ရာဖြစ်ပါတယ်ဒီလိုတတိနဲ့အာယုံစူးစိုက်ထားသမျှအချိန်ကလေးအတွင်းမှာတော့မှန်ကန်တဲ့သမာဓိသမာဓိဖြစ်နေပါတယ်နောက်ဆုံးဖြစ်တဲ့ပဉ္စမမိတ်ဆွေကတော့ပညာဖြစ်ပါတယ်ဒီမှာလေမှန်ကန်တဲ့ပညာဖြစ်ဖို့ရာတို့ပါတယ်သူတပားပြောတာကိုနားထောင်ပြီးမဟုတ်ရင်လည်းစာအုပ်တွေဖတ်ပြီးသိရတဲ့သူတမယပညာမျိုးအုံနောက်ကိုအသုံးပြုပြီးရှားဖွေစူးစမ်းလေ့လာပြီးသိရတဲ့စိတ်တမယပညာမျိုးလည်းမဟုတ်ပဲကိုကိုယ်တိုင်ကိုတွေ့လက်တွေ့ခံစားရပြီးမှသိရတဲ့မိမိရဲ့ကိုယ်ပိုင်ပညာဖြစ်တဲ့ဘာဝနာမယပညာကိုဆိုလိုတာဖြစ်ပါတယ်ဒီပညာကမှသာတကယ်မိတ်ဆွေစစ်
콘아아시ဖြစ်နိုင်ပါလေဒီပညာကသာယောဂီတို့တန်တရားဝတ်စင်းရဲ့မှလွတ်ကင်းစေနိုင်ပါလေယောဂီတို့ဟာမိမိတို့ရဲ့ခန္ဓာကိုယ်ပေါင်းအတွင်းမှာဖြစ်ပျက်နေတာကိုကိုယ်တွေ့ခံစားသိရှိရပြီးဖြစ်ပျက်နေကြတယ်ဟာမမြဲကြပါလားအနိစ္စတွေပါလားလို့ဆိုတာကိုသိရှိနေကြပြီးတုံ့ပြန်မှုမလုပ်ပါပဲရှုရုံမျှတာရှုနေရင်ပညာအစစ်အမှန်ပါပဲယောဂီတို့ရဲ့စိတ်အနှစ်ရှိုင်းဆုံးအပိုင်းမှာဖြစ်ပျက်နေတာကိုဥပေက္ခနဲ့ရှုနေနိုင်တာဟာပညာပါပဲယောဂီတို့ဟာဒီနည်းအတိုင်းဆက်ပြီးကျင့်နေရင်ယောဂီတို့ရဲ့နေ့စဉ်နေရေးထိုင်ရေးလူမှုရေးကိစ္စတွေမှာပေါ်လွင်ထင်ရှားပြီးပြသကြပါလိမ့်မယ်လူဘဝမှာလူတိုင်းဟာလောကဒဏ်တရားအရာအတက်အကျရှိကြပါတယ်လောကဒဏ်ရဲ့ဖြစ်စီနှိမ့်ဆက်မှုတွေကိုလည်းခံစားရတဲ့အချိန်များမှာတုံ့လှုပ်ခြောက်ခြားခြင်းမရှိပဲသူတို့ကိုဥပေက္ခနဲ့ရှုပြီးစိတ်ကိုတည်ကြည်မြတ်တစွာထားနိုင်လာပါလိမ့်မယ်ပုံလေးတစ်ပုံပြောပြပါဦးမယ်အင်မတန်ချမ်းသာကြွယ်ဝတဲ့သတိကြီးတူသေဆုံးသွားတော့ကြံရစ်တဲ့သားနှစ်ယောက်ကအမွေတွေခွဲကြပြီးနှစ်ဦးညီတူညီမျှဝေခွဲอยู่ကြပါတယ်အားလုံးကိစ္စဒီပြီးတော့အထုပ်ကလေးတစ်ထုပ်ကိုတွေ့လို့ဖွင့်ကြည့်လိုက်တော့လက်စွပ်နှစ်ကွင်းတွေ့ရပါတယ်တကွင်းကအဖိုးတန်တဲ့စိန်လက်စွပ်ဖြစ်နေပြီးနောက်တကွင်းကတော့ရိုးရိုးငွေလက်စွပ်ပဲဖြစ်ပါတယ်စိန်လက်စွပ်ကိုမြင်တော့အကိုလို့သူကလောဘစိတ်တွေဖြစ်လာပြီးညီငယ်ကိုပြောပါတယ်ဒီဟာကြည့်ရတာဘိုးဘွားစင်လာကပစ္စည်းနဲ့တူတယ်အဖေလက်ထက်ဘွားမဟုတ်တန်ရဘူးဘိုးဘွားစင်လာပစ္စည်းဆိုတော့နောင်လဲဆက်လက်ထားနိုင်အောင်အကိုသိမ့်ထားမှဖြစ်မယ်ဒီတော့မင်းကငွေလက်စွပ်ပဲယူပါညီကတရားသမားလောဘလည်းမရှိပါဘူးကြည်ကြည်နတ်နတ်နဲ့ပဲသဘောတူလိုက်ပါတယ်ဒီလိုနဲ့ညီအကိုနှစ်ယောက်သူတို့အိမ်တောင်နဲ့သူတို့စီးပွားနဲ့တိုးစီနေကြပါလေအကိုဖြစ်သူလောဘသမားကတော့စိတ်တွင်းမှမရှင်းပါဘူးအကုသိုလ်တွေကိုလည်းအမြဲဖြစ်နေပါလေလောကဓာတ်တရား၈ပါးနဲ့တွဲကြုံရတဲ့အခါများမှာဆိုရင်စီးပွားတွေကလည်းတိုးတက်နေတဲ့အခါဆိုရင်စိတ်ကလည်းတက်ကြွပြီးပျော်ပြီးရှင်ပြီးကြပြုံးပြုံးနဲ့ရှိနေခဲ့ပါလေအစစအရာရာအစင်မပြေလို့စီးပွားတွေကလည်းဆုတ်ယုတ်တယ်ဆိုပြန်တော့စိတ်သက်တွေကြပြီးစိတ်ဆင်းရဲမှုတွေအများကြီးအကြီးအကျယ်ဖြစ်ပြီးမအိပ်နိုင်မစားနိုင်ဖြစ်ရပါလေ။ကျမရေးထိခိုက်လာတော့ဆရာဝန်တွေစီသွားပြီးစိတ်သက်ဆေးတွေကိုလည်းစားရပါလေ။ဒါနဲ့လည်းမရဒီတော့စိတ်တစဆရာဝန်တွေစီသွားရပြန်ပါလေ။စားစင်းနဲ့ကုလို့မရတော့ဓာတ်လိုက်ခံရတဲ့နီးနဲ့တောင်ကုလူရပါတယ်။ညီဖြစ်သူတရားသမားကတော့ရတာနဲ့ပဲရောင်ရဲပါတယ်။စိတ်အေးချမ်းစွာနဲ့လည်းနေတတ်ပါတယ်။အကုသို့အမှုတွေကိုလည်းမလုပ်ပါဘူး။သူရထားတဲ့ငွေလက်စွပ်ဟာအဖိုးမတန်ဘဲနဲ့အဖေဖြစ်သူကဂယုတစိုက်သိမ်းဆီးထားတာဟာဘာအကြောင်းကြောင့်ပါလိမ့်မလဲအကြောင်းတော့ရှိမှာပဲဆိုပြီးလက်စွပ်ကိုသေးသေးချာချာကြည့်တော့လက်စွပ်ရဲ့အတွင်းမှာစာတန်းထိုးထားတာကိုတွေ့ရပါတယ်ဖတ်ကြည့်လိုက်တော့ဣဒံပိအနိစ္စမေဝါဒါဟာလေမမဲပါဘူးလို့အဓိပ္ပာယ်ရှိပါတယ်အလုံးဟာမမဲတဲ့အနိစ္စတရားတွေပါပဲပြောင်းလဲနေဦးမှာပဲလို့ဆိုလိုတာပေါ့ဒီတော့သူကဒါဟာအဖေကဆုံးမဩဝါဒပေးခဲ့တာပဲလို့ယူဆပြီးတော့သူ့ဘဝမှာလောကဒဏ်တရားအရာဖြစ်ပျက်နေတာတွေကိုအနိစ္စတရားနဲ့ပဲလက်ခံခဲ့ပါတယ်ဥစ္စာပစ္စည်းတွေတိုးပွားတဲ့အခါအစစအရာရာအစဉ်ပြေးနေတဲ့အခါကြတော့လေအလွန်အကျူးပျော်ရွှင်မှုတွေမဖြစ်ပါဘူးစီးပွားရေးကြဆင်းတဲ့အခါ
ကိစ္စအဝဝအစင်မပြေတဲ့အခါကြတော့လေတိတ်ပြီးစိတ်ဆင်းရဲမှုမဖြစ်ရပါဘူးဘာပဲဖြစ်ဖြစ်ဖြစ်သမျှတွေဟာအနစ်စတွေပဲအမြဲဖြစ်နေကြမှာမဟုတ်ပဲလူလဲပြောင်းလဲအောင်မှာပဲလို့စိတ်ကိုမြတ်တာစွာထားပြီးတော့ဥပက္ခနဲ့နေခဲ့ပါတယ်ယောဂီတို့ရဲ့ဘဝတသက်တာမှာလေ ဖြစ်ပြသမျှကိစ္စအဝဝကိုဥပက္ခနဲ့နေနိုင်လာပြီဆိုရင်နည်းနည်းချင်းနည်းနည်းချင်းပဲဖြစ်ဖြစ်ယောဂီတို့ဟာမှန်ကန်တဲ့ပညာကိုရရှိလာကြပြီဖြစ်ပါတယ်ယောဂီတို့ကိုကိုကိုစစ်စစ်စူးစမ်းကြည့်ကြပါဒီမိတ်ဆွေ၅ဦးဘလ၅ဒဏ်ကိုမိမိတို့နဲ့အမြဲမကင်းမကွာထားပြီး နားလည်မှုကလည်းမှန်ကန်မယ်ဆိုရင်တော့ယောဂီတို့ကိုဘေးရန်သူကမှမနှောက်ယှက်နိုင်ပါဘူးရံမပြုတ်နိုင်ပါဘူးယောဂီတို့ဟာဓမ္မလမ်းကြောင်းမဲ့ခင်လမ်းကြောင်းပေါ်မှာရှောက်ကြတဲ့အခါခရီးမှာအဆအစာအရာရာတိုးတက်မှုရှိကြပြီးလမ်းဆုံးပန်းတိုင်ကိုရောက်စီတိုင်အောင်အောင်မြင်ကြမှာပါပဲ ကြံရှိနေတဲ့အချိန်တွေနဲ့ရရှိနေတဲ့အခွင့်အရေးတွေကိုအကောင်းဆုံးအသုံးပြုကြပါ။အမတန်ထူးမြတ်တဲ့တရားဓမ္မအမတန်အံ့ဖွယ်ရဖြစ်တဲ့ကမ္မထာနည်းကိုသုံးပြီးတော့စင်ရဲဒုက္ခအပေါင်းကလွတ်မြောက်ကြပြီ။တကယ်ဒုက္ခချမ်းသာတကယ်ငြိမ်းချမ်းရေရအောင်ကြိုးစားကြပါ။ကြိုးစားကြပါ။ โยคีดีอาลุงกายทุกข์สิทธิ์ทุกข์นปาลุงเนี่ยเมียจะပါสิบวตุตัปปะมิงคลังขัดทิ้งโตมิงคลาติဖြစ်ပါสิตะดิ